အားလုံးပဲမင်္ဂလာပါဗျာ Magic Exam တွေကြိုဆိုလိုက်ပါတယ်ကျွန်တော်အောင်သူပါကျွန်တော်ဒီနေ့ရှင်းပြခြင်းတဲ့ function ကတော့ Excel function dictionary စာအုပ်ထဲမှာပါဝင်တဲ့ formula text function အကြောင်းပဲဖြစ်ပါတယ်အဲ့တော့ formula text function ကဘာအလုပ်ကိုလုပ်ပေးလဲပေါ့နော်သူ့ရဲ့နာမည်က formula text ဖြစ်တယ် MULA formula text ဖြစ်တယ်အဲ့တော့ formula text function ဒီနော်ရေးသားထားတဲ့ formula တွေကိုအခုလိုမျိုး worksheet ထဲမှာမြင်ချင်ရင်သုံးရတဲ့ function တစ်ခုဖြစ်ပါတယ်အဲ့တော့ formula text function ထဲမှာပါနေတဲ့ argument တွေကိုကျွန်တော်ရှင်းပြပေးပါမယ်ဒီသင်ခန်းစာလေးမစတင်ခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပေးကြပါဦးကျွန်တော်ပြောတဲ့ video file လေးကိုကြိုက်နှစ်သက်တယ်ဆိုရင်လည်း like share လေးလုပ်ပြီးတော့မျှဝေသွားနိုင်ပါတယ်ကြည့်အားလုံးပဲစမယ်နော်အဲ့တော့ကျွန်တော်ကအခုဒီနေရာမှာနော် filter function ကိုသုံးပြီးတော့ formula တစ်ခုရေးသားထားတယ်ပေါ့အဲ့ဒီ formula ရေးသားထားတဲ့အကွက်ဒီအခုဒီပထမဆုံးဘယ်ဘက်ထောက်အစုံဆုံးအကွက်ဖြစ်တယ်အဲ့ဒီအကွက်က formula ကိုမြင်ကျင်တယ်ဆိုရင်ကျွန်တော်တို့ကလက်ရှိလောလောဆယ်မှာအဲ့ဒီအကွက်ကို cell selector ကိုရွှေ့ရမယ်အဲ့လိုရွှေ့လိုက်မှသာဟောဒီ formula bar မှာ formula ကိုမြင်ရပါတယ်အဲ့တော့ formula bar ကိုသွားကြည့်နေရတာအလုပ်ရှုပ်တဲ့သူတွေတဲ့ formula text function ကိုအခုလိုမျိုး cell ကွက်ထဲမှာပေါ်ပြနိုင်အောင်လို့သုံးစွဲလို့ရပါတယ်အဲ့တော့သုံးညနေဆိုရင်တော့ကျွန်တော်ဒီနေရာမှာပြောပြမယ် equal f4 mu နော်အဲ့တော့ formula text function ဆိုပြီးတော့ပေါ်လာပါပြီ tab ခွန်လိုက်ပါ reference ဆိုတဲ့နေရာမှာ formula ရှိနေတဲ့အကွက်ကို click ချက်ပေးလိုက်ပါပြီးတော့လည်းဒီဘက်နဲ့ control enter ခောက်လိုက်ပါဒါဆိုကိုညွှန်းလိုက်တဲ့ cell ကွက်ထဲမှာရှိနေတဲ့ formula ကိုအခုလိုမျိုး worksheet ထဲမှာမြင်ရအောင်ပေါ်ပြပေးပါလိမ့်မယ်ဒါကတော့ formula text function ရဲ့အလုပ်လုပ်တဲ့ပုံစံဖြစ်ပါတယ်အားလုံးပဲကျွန်တော်သင်ခန်းစာတွေကိုအချိန်ကုန်ခံပြီးတော့လေ့လာပေးတာကျေးဇူးတင်တယ်အလုပ်ကိုင်တွေအဆင်ပြေကြပါစေနောက်ပိုင်းသင်ခန်းစာတွေမှာကျွန်တော်ပြန်တွေ့ကြမယ်နော်